ညီတော်မဟာမိတ်သုံးဖွဲကအပြေးဝထင်းထုတ်ပြီးအုတ်ချုံကြီးလုပ်ငန်းတွေကိုစီမံအကောင့်ထယ်ပေါ်နေတဲ့ရှံပြင်းရဲ့မြောက်ပိုင်းကမြို့သုံးမြို့ကိုစစ်အုတ်ချုံကြီးပြင်ညာလိုက်တာကဟိုက်ကင်အပြစ်ခက်ရစေးကြီးတဘောတူညီချက်တွေကိုလက်တွေ့အကောင့်ထယ်ပေါ်ဆောင်ရမှာအခက်ခဲတွေဖြစ်ပေါ်လာမှာကိုအထူးစိုးရိမ်နေလို့ညီတော်မဟာမိတ်သုံးဖွဲကပြောပါတယ် ညီနောင်မဟာမိတ oh ်သုံးဖွဲဖြစ်တဲ့တ ahanan မျိုးသားလူမျိုးရေးတက်မလို့ DNL, ကိုကန့်တက် MNDAA ရခိုင်တက်တော် AA တို့ကမတ်လ6ရက်နေ့ကထုတ်ပြန်ပြောဆိုထားတာဖြစ်ပါရေညီနောင်မဟာမိတ်အဖွဲ့ဝင်ဖြစ်တဲ့တ ahanan မျိုးသားလူမျိုးရေးတက်မလို့ PSLF DNL ကတိမ့်ပိုက်ထိန်ချုပ်ထားတဲ့မန်တုံနမ်ဆန်နမ်တူမျိုးကိုစစ်ကောင်စီတက်က2024ခုနှစ်မတ်လ4ရက်နေ့မှာစစ်အုပ်ချုပ်ရေးပြင်ညာလိုက်တဲ့အပေါ်ညီနောင်မဟာမိတ်သုံးဖွဲကထုတ်ပြန်ပြောဆိုလိုက်တာပါဒါဖြင့် စကောင်စီကမြို့သုံးမြို့ကိုစစ်အုပ်ချုပ်ရေးတင်ညာလိုက်တဲ့လို့ရဟာဒေသအတွင်ကပြည်သူတွေကိုခြိမ်းခြောက်တဲ့လို့ရဖြစ်တယ်လို့လဲညီနောင်မဟာမိတ်သုံးဖွဲကဆိုပါရယ်စစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးပေါ်ဆောင်မှုညှိနှိုင်းရေးကော်မတီ (NSPNC) နဲ့ညီနောင်မဟာမိတ်သုံးဖွဲတို့က၂၀၂၄ခုနှစ်ဇန်နဝါရီလ၁၇ရက်နေ့က Highkin သဘောတူညီချက်ကိုတစ်ဖက်ပစ်ခတ်ရက်စဲတဲ့အနေနဲ့အသီးသက်တေတွေရဲ့ရှေမောက်မှာလက်မှတ်ရေးထိုးပြီးအပစ်ခတ်ရက်စဲခဲ့ကြတာဖြစ်ပါ အေးနှစ်ဖက်ဖွဲ့စည်းတွေလက်မှတ်ရေးထိုးထားတဲ့ Hiking သဘောတူညီချက်တည်းမှာတော့ရှမ်းမြောက်ဒေသမှာပြည့်ခတ်တိုက်ခိုင်းမှုတွေကိုရပ်ဆဲရမှာဖြစ်ပါတယ်။ဒါ့အပြင်အဲ့ဒီကနေတဆင်တရုတ်မြန်မာကုန်သွယ်ရေးလမ်းကြောင်းတွေကိုပြန်လည်ဖွင့်လှစ်နိုင်ရေတရုတ်မြန်မာနယ်စပ်တည်ငြိမ်အခြေချရေးနဲ့ ရှံပီနဲ့မြောက်ပိုင်းဒေသတွေကပြည်သူလူထုတွေစစ်ပီးတန်ကနေပြန်လဲထူထောင်နိုင်ရို့အတွက်ဆက်လက်ဆွေးနွေးညှိနှိုင်းပြီးခိုင်မာတဲ့အဖြစ်ကရဲ့စဲအီးလုပ်ငန်းစဉ်တွေကိုပေါ်ဆောင်နိုင်ဖို့ကတိပြုခဲ့ကြတယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကပြောပါဗယ်။ဟိုက်ကင်သဘောတူညီချက်တွေကိုအကောင်အထည်ဖော်တာ သုံးသက်ဆွေးနွေးရာတွေကိုလုံနိုင်ဖို့အတွက်စာချုပ်ထဲမှာလက်မှတ်ရေးထိုးထားတဲ့အဖွဲ့အစည်းတွေဟာတရုတ်ပြည်သူတမရနိုင်ငံကုမီးမြို့မှာတရုတ်နိုင်ငံရဲ့စီစဉ်ပေးမှုနဲ့ပုံမှန်တွဲส่งဆွေးနွေးပွဲတွေကိုတစ်ခုပြီးတစ်ခုကျင်းပခဲ့ကြတာပါ အခုဒီကြိမ်နဲ့ဆိုရင်၄ကြိမ်မြောက်ရှိပြီဖြစ်ပြီးဖေဖော်ဝါရီလ၂၉ရက်နေ့ကနေမတ်လ၁ရက်နေ့အထိ၂ရက်ကြာကျင်းပပြုလုပ်ခဲ့ကြရတယ်လို့ဆိုပါရစေ။အခုလိုမျိုးစာချုပ်ပါသဘောတူညီချက်တွေကိုတဆင့်ပြီးတဆင့်ညှိနှိုင်းအကောင့်ထယ်ဖို့နေတဲ့ကာလအတွင်းညီနာမဟာမိတ်၃ဖွဲကတိုင်ပိုက်ထိန်းချုပ်ထားတဲ့မြို့တွေကိုစစ်ကောင်စီကစစ်အုပ်ချုပ်ရေးကျင့်ညားခဲ့တာပဲဖြစ်ပါလေ။